بسم الله الرحمن الرحيم. အစင်တနာကျင်နာညတာတော်မူထသောအနန္တကယူနာတော်ရှင်ဖြစ်တော်မူထသောလရှင်မြတ်၏နာမတော်ဖြင့်အစပြုပါ၏. Alif Lam Ra. Kitabun uhkimat ayatuhu thumma fussilat min ladun hakimin khabir. Alif Lam Ra. Idi အချင်းချင်းကံ တော်တစုသည် ဟိုချင်းကံ၏ အာယတ်တော်များသည် မြဲမြံခိုင်ခံ့အောင်ပြုလုပ်ပြီးဖြစ်ချေသည် ထို့ပြင်တော်ဝ ထို အာယတ်တော်များသည် ကျိုးကြောင်းစင်ကြုံတရားနှင့် ပြည့်စုံတော်မူသော အကျွမ်းမဲ့အတိမြင်တော်မူသော အရှင်မြတ်ထံတော်မှ အသေးစိတ်ရှင်းလင်းဖော်ပြပြီး ဖြစ်ပေသည် Alla ta'budu illa Allah إنني لكم منه نذير وبشير. أتنودي ألا أشيمي ما دبا. تزوجي أقومي مكوعي مسيكة جاكمي. إكان سنسة عادي أتنو أبو تو أشيمي تانو ما دريبي نزود دوني. وامي أحياء ترينعو جولادو في بدري. وأن استغفروا ربكم ثم توبوا إليه يمتعكم متاعا حسنا إلى أجل مسمى ويؤتي كل ذي فضل فضله وَإِن تَوَلَّوْا فَإِنِّي أَخَافُ عَلَيْكُمْ عَذَابَ يَوْمٍ كَبِيرٍ ဟုတ်ပြီအသင်တို့သည်မိမိတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်အထံတော်တွင်လူငင်းချမ်းသာခွင့်ပန်ကြားကြလေကုန်ထို့နောက်အသင်တို့သည်ထိုအရှင်မြတ်အထံတော်၌ဝင်ချတောင်းပန်ကြလေကုန်ထိုအရှင်မြတ်သည်အသင်တို့အားတတ်မှတ်ပြီးဖြစ်သောအချိန်ကာလတိုင်အောင် ကောင်းမွန်လှစွာသောစီစဉ်များကိုခံစားစေတော်မူမည်ထို့မှတပါထိုအရှင်မြတ်သည်အကျင့်အမှုအဖြစ်ပုံမိုသူတိုင်းကိုလကောင်း၏ပုံမိုဤရထိုက်သောအကျိုးကိုချီးမြှင့်ပေးသနာတော်မူပေမည်တို့ရာတွင်အကယ်၍အသင်တို့သည်မျက်နာလွဲဖယ်လျက်ပင်ရှိကြပါလျင်ငါသည်အသင်တို့နှင့်ပတ်သက်၍ကြီးကျယ်သောနေ့ဤပြစ်ဒဏ်ကိုစိုးရိမ်လေသည် إلى الله مرجعكم وهو على كل شيء قدير. ဒီနေ့ပြန်လည်ခြင်းသည်အလားအရှင်မြတ်ထံသို့ပင်ဖြစ်သည်၎င်းပြင်ထိုအရှင်မြတ်သည်အရာခတ်သိန်းတို့ကိုပြုလုပ်ပြီးစွမ်းနိုင်တော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်။ ألا حين يستغشون ثيابهم يعلم ما يسرون وما يعلنون إنه عليم بذات الصدور. تريبيجاليو إكاملوه لغاونودي ميميرو إزغامياغو ألا أشيمياغبودو ليووه بوو نانجايا ميميرو إي ရင်ဘတ်စိတ်ကိုခောက်ကြလေသည်ရိပြကြလေကိုထိုသူတို့သည်မိမိတို့၏အဝတ်ထည်များကိုလွှမ်းခြုံကြသောအခါ၌၎င်းထိုအရှင်မြတ်သည်ထိုသူတို့၏ဖုံးကွယ်ထားကြသည်များကို၎င်းရင်သူတို့ထင်ရှားစေကြသည်များကို၎င်းသိရှိတော်မူ၏ဤကံစင်စစ်ထိုအရှင်မြတ်သည်ရင်ဘတ်စိတ်များဝေကိန်းအောင်လျက်ရှိသည်တို့ကိုအကျွမ်းမဲ့သိတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်။ في الأرض إلا على الله رزقها ويعلم مستقرها ومستودعها كل في كتاب مبين. أمندوغا كبامي بوي شيشي دمياتو تشي دروا أباولوغو سانايكا بيتنا روميا على أشيمي أبونايك داون بيبيدي ၎င်းပြင်ထိုအရှင်မြတ်သည်ယင်းတရဝမြား၏တာရှိနေထိုင်ရာဌာနများကို၎င်းခိတ္တနေထိုင်ရာဌာနများကို၎င်းသိရှိတော်မူပေသည်အလုံးစုံတို့ကထင်ရှားလှစွာသောမှတ်တမ်းတွင်လည်းရေးသားထားပြီးရှိနေပေသည်။
وَهُوَ الَّذِي خَلَقَ السَّمَاوَاتِ وَالْأَرْضَ فِي سِتَّةِ أَيَّامٍ وَكَانَ عَرْشُهُ عَلَى الْمَاءِ لِيَبْلُوَكُمْ أَيُّكُمْ أَحْسَنُ عَمَلًا وَلَئِن قُلْتَ إِنَّكُمْ مَبْعُوثُونَ مِنْ بَعْدِ الْمَوْتِ لَيَقُولَنَّ الَّذِينَ كَفَرُوا إِنْ هَذَا إِلَّا سِحْرٌ مُبِينٌ ထိုအရှင်မြတ်သည်ပင်မိုးကောင်းကင်များကိုလကောင်းပထဝီမြေများကိုလကောင်းခြောက်ရွက်တွင်ဖန်ဆင်းတော်မူခဲ့လေသည်ဆင်စစ်တော်ကထိုမိုးကောင်းကင်များနှင့်ပထဝီမြေများကိုဖန်ဆင်းတော်မမူမီကထိုအရှင်မြတ်၏အာရရှ်ပလင်တော်သည်ရေပေါ်၌ရှိခဲ့လေသည်ရင်းငယ်သို့မိုးကောင်းကင်များကိုလကောင်းပထဝီမြေများကိုလကောင်းမိုးနှင့်မြေစကြဝဲရှိသည်များတို့တက်ရှိတက်မဲတို့ကိုလကောင်းဖန်ဆင်းတော်မူခြင်းကထိုအရှင်မြတ်သည်အတင်တို့အနက
ဖြစ်ပေသည်အမှန်တော်ကအကယ်၍အသင်သည်လူများအားအီကန်စင်စစ်အသင်တို့သည်တည်ပြီးနောက်ရှင်ပြန်ထားရမည်သူများပင်ဖြစ်ကြသည်ဟုပြောဆိုခဲ့ပါလျင်၎င်းတို့နှင့်ကာဖာမယုံကြည်တွေ့ပြီးမြင်ပေတော်သူတို့ကထင်ရှားလှစွာသောဆုံးပြောကအတတ်မြပင်ဖြစ်သည်ဟုပြောဆိုကြမိမှာအေကံမလွဲပင်သည် معدودة ليقولن ما يحبسه ألا يوم يأتيهم ليس مصروفا عنهم وحاق بهم ما كانوا به يستهزئون لگاؤں بھی اکے یوئی گاں اشے میں دی پھر ڈانگو لگاؤں نو اپو ماں جی ٹوئے تم مت تھا بھی پھر دو اچھیں کالا ڈائیں آؤں شوئی سائیں ہوئی تھا رو مگے والیں لگاؤں نو دی ٹھو پھر ڈانگو می دی ایا گا ماں چھوئی تھا بھی دنی ہو موچا بیو سو جا لی دی ری بیو جا لی گو ٹھو پھر ڈان دی لگاؤں نو ٹھائیں یوشی لامی نیڑوئے لگاؤں نو اپو لوے پھر دو ہمی مہو بھی ٹھو بھی لگاؤں نو پھر چھو پیان رو لیے شی جا گو نو پھر ڈان دی لگاؤں نو آ وائن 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 تھا شی بھی می وَلَئِنْ أَذَقْنَا الْإِنسَانَ مِنَّا رَحْمَةً ثُمَّ نَزَعْنَاهَا مِنْهُ إِنَّهُ لَيَأُوسٌ كَفُورٌ سیزے تو گا اکے یوئی گا اشی میں دی منوتا لودا میاں گو میمی اٹھانڈو ما پرونا دو میاں ای یادا گو میسان زیرو مو بینا گا اشی میں دی یہ منوتا لودا تھا ما ٹھو گرو نا دو گو چوب تین دو مو گے والی ہیں ایک عملوے ٹھو منوتا لودا دی یو لنچے کے میں دو میاں لونزوا چیزو دو گو متیرہ دو میاں شتوا چا ایدری وَلَئِنْ أَذَقْنَاهُ نَعْمَاءَ بَعْدَ ضَرَّاءَ مَسَّتْهُ لَيَقُولَنَّ ذَهَبَ السَّيِّئَاتُ عَنِّي إِنَّهُ لَفَرِحٌ فَخُورٌ ٹھونی دوزوا اکے وی گاں شمیت دی ٹھومنو دا لودا میاں آ میمی رو نائے ဆိုင်ရောက်ခဲ့တော့ဘေးဒုက္ခဤနောက်တွင်ကျေးဇူးတော်ဤရသားကိုမြည်ဆန်းစေတော်မူခဲ့ပါလျင်ဤကံမလွဲ၎င်းတို့သည်ကျွန်ုပ်တို့ဤဘေးဒုက္ခမြပပျောက်၍သွားလိပြီးဟုပြောဆိုလိရှိကြကုန်၏ဤကံစင်စစ်ယင်းမနုတလူသားတို့သည်ဘဝင်ကြွသူများကြွားဝါပါလွားသူများပင်ဖြစ်ကြကုန်သည်။ إِلَّا الَّذِينَ صَبَرُوا وَعَمِلُوا الصَّالِحَاتِ أُولَٰئِكَ لَهُم مَّغْفِرَةٌ وَأَجْرٌ كَبِيرٌ فَلَعَلَّكَ تَارِكٌ بَعْضَ مَا يُوحَى إِلَيْكَ وَضَائِقٌ بِهِ صَدْرُكَ أَن يَقُولُوا
أن يقولوا لولا أنزل عليه كنز أو جاء معه ملك إنما أنت نذير والله على كل شيء وكيل ตัวพี่เปียอะเตนนี่มิมิท่านတော်တို့ปู่รอหมู่เจียนขันยาတော့อเม็งတော်เมียอเนชู่อเม็งတော်เมียကိုซ้นลุบปามีลอ၎င်းเพียงโทตูเมียကยินตมันတော်ဤอโปไนชวยงวยบรรณาทีอเปเจ้าฉาปี้เจียนมะขันยาเลยตะนี้ตูรีมะหุยินตมันတော်เนี่ยดูก้องเกณฑ์นมันตะบ้าบ้าทีอเปเจ้ามะปาลาบาตะนี้หุเปียวโซจาတော့จ่ออเตนอี้สิทธิ์ทีจินจาเลียชินีบาตะลอ ၎င်းတို့ကယင်းနဗီတမန်တော်သည်ထိုကုရ်အန်ကိုလီဇယ်ဖန်တီးခဲ့သည်ဟုပြောဆိုကြလေသလိုအိုနဗီတမန်တော်အသင်သည်၎င်းတို့အားသို့ဖြစ်ခဲ့လျင်အသင်တို့သည်ထိုကုရ်အန်ကျမ်းလာစူရာကာနာကဲ့သို့လီဇယ်ဖန်တီးထားသောစူရာကန္ဒဆယ်ခုကိုပင်ယူဆောင်ခဲ့ကြလေကုန်ထို့ပြင်အကယ်၍အသင်တို့သည်တစ္ဆာဝါဒီမှန်ကန်စွာပြောဆိုသူများဖြစ်ကြပါလျှင် ဖَإِن لَّمْ يَسْتَجِيبُوا لَكُمْ فَاعْلَمُوا أَنَّمَا أُنزِلَ بِعِلْمِ اللَّهِ وَأَن لَّا إِلَٰهَ إِلَّا هُوَ فَهَلْ أَنتُم مُّسْلِمُونَ ဤကုရ်အန်ကျမ်းတော်မြတ်သည်အလ္လာဟ်အရှင်မြတ်၏အသိဉာဏ်ဖြင့်ခြာပေးသနာတော်မူခြင်းခံခဲ့ရသည့်သာလျှင်ဖြစ်ကြောင်းကို၎င်းထိုအရှင်မြတ်မှာတပါးခောက်ဖို့ကိုးကွယ်ရအရှင်ဟူ၍အလျင်းမရှိကြောင်းကိုလည်းအသင်တို့ကောင်းစွာယုံကြည်ကြလေကုန်တို့ဖြစ်ပေရာယခုတော်လည်းပင်တို့သည်မွတ်စလင်အမိန့်တော်ကိုလိုက်နာတော်သူများဖြစ်ကြပြီလော